Okay, good. So you know, generally mobile robot go launch lo chi aw. A mobile robot go launch lo chi aw soကျွန်တော်ပထမဆုံးGazebo ရဲ့ empty wall ကို launch လုပ်လိုက်မယ် Gazebo ရဲ့ empty wall ကို launch လုပ်ပြီးလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်ရဲ့ mobile robot ကို launch လုပ်ဖို့အတွက်ဆိုရင်နောက်ထပ် terminal တစ်ခုဖွင့်ပြီးတော့ control order D ROS launch mobile URDF တဲ့ mobile.launch ကိုကျွန်တော် launch လုပ်လိုက်မယ်ဒီ launch ပိုင်း launch လုပ်လိုက်လို့ရှိရင်ဒီမှာကားလေးပေါ်လာပါလိမ့်မယ်ကျွန်တော်တို့ပုံဆွဲထားတဲ့နော် XML နဲ့ဆွဲထားတဲ့ကားလေးပေါ်လာပါလိမ့်မယ်သူ့ကိုထိန်းချုပ်တဲ့ command topic တွေကတော့ command velocity ပေါ့နော်command velocity ဆိုတော့သူ့ topic ကိုကျွန်တော်တို့ကြားဖြတ်ပြီးတော့ထုတ်လွှင့်ကြည့်မယ် ROS topic publish cmd velocity sorry ပြီးတက်ကြီးတာနှိပ်လိုက်ပါနောက်ထပ်တက်ကြီးနှိပ်လိုက်ရင်ဒါ xyz0 တွေတွေ့နေရမှာကျွန်တော်အဲ့ဒါ z ကို 0.3 နဲ့ကျွန်တော်ရိုက်လိုက်မယ်ဆိုရင်ဒါဆိုရင်ကားက 0.3 radian per second နှုန်းနဲ့ rotate ဖြစ်နေတာ z axis အတိုင်း rotate ဖြစ်နေတာကိုတွေ့ရပါလိမ့်မယ်နော်ဟုတ်ပြီကျွန်တော်တို့2D simulation တုန်းကလုပ်ခဲ့တဲ့ launch file လေးကိုကျွန်တော်တို့သွားရအောင်2D ကျွန်တော်တို့ simulation လုပ်တော့လုပ်ခဲ့တဲ့ launch file လေးကိုကျွန်တော်တို့သွားမယ်ဆိုလို့ရှိရင် launch file ဒီဟောဒီမှာပါเนาะဒါအခုကျွန်တော်တို့ခုနလုပ်ခဲ့တဲ့ mobot.launch ပါဒီမှာနည်းနည်းရှင်းပြရမယ်ဆို parameter server URDF တင်ထားတယ် URDF တင်တာကျွန်တော်က URDF မရှိဘူးတကယ်ရှိတာ escrow ပဲရှိတာအဲ့တော့အဲ့ escrow ကျွန်တော်တို့က command ပေးလိုက်တယ် find escrow ဆိုတာကျွန်တော်တို့ node run လို့ပါပဲ escrow.py ပေါ့เนาะဒီအတိုင်း run လိုက်တယ်ဒီ package ကိုရှာပြီးမှဒီ escrow ကို escrow.python နဲ့ကျွန်တော်တို့ URDF လုပ်လိုက်တယ်ပြီးမှ description မှာတင်လိုက်တာပါပြီးမှ spawn URDF ကတော့ပြောပြီးသားပါ Gazebo ROS မှာเนาะparameter ကောင် Gazebo ကအချီသုံးပြီးတော့ Gazebo ထဲကို simulation နဲ့ထည့်လိုက်တာဒါကြောင့်ဒီကောင်ပေါ်လာတာပါဟုတ်ပြီနောက်တစ်ခုကကျွန်တော်ဒီမှာ open loop ဆိုတော့ဒီကောင်ကဘာလဲဆိုတော့ဒါပြီးခဲ့တဲ့ program 2D simulation တွေက package ပါအဲ့ထက်က open loop ဆိုပြီးတော့ program ရေးထားတာရှိတယ် robot ကိုသွားအောင်လို့တောင်းပန်ပုံစံတိုင်းသွားအောင်ရေးထားတဲ့ program လေးရှိတယ်အဲ့ကောင်လုပ်တာပါဒါပေမဲ့အဲ့တော့ကကျွန်တော်တို့က2D simulation ရဲ့ topic က robot 0 command velocity ဆိုတော့အဲ့နာမည်နဲ့တူအောင်ပေးခဲ့တာအဲ့ခါကျတော့အခုနာမည်ကို topic name ကိုဒီကောင် publish လုပ်တဲ့ topic name ကဒီ name အဲ့ name ကိုကျွန်တော်တို့ကအခု Gazebo က publish လုပ်တာဒီ name မဟုတ်ဘူးဒီ name နဲ့လုပ်တာအဲ့ဒါကြောင့်ကျွန်တော်တို့ကဒီ cmd velocity ကိုပြန်ပြောင်းပေးလိုက်တာ program မှာပြောင်းစရာမလို launch file မှာပြောင်းလိုက်ရုံပဲဒါပါပဲအဲ့တော့ဒီကောင်ကို run ကြည့်မယ်အဲ့လိုမျိုးဒီ topic name ကို remap လုပ်တာကိုเนาะကျွန်တော်တို့ run time မှာလုပ်လဲရ run time မှာဘယ်လိုလုပ်လဲဆိုတော့ဥပမာပြ ROS run เนาะဒါ package name ပေါ့เนาะ package name ပြီးရင်node name ပေါ့ node name ပြီးလို့ရှိရင်ဒီကောင်ကိုဘယ်လိုပြောင်းလဲဆိုတော့သူ့ရဲ့ text နဲ့ကျွန်တော်တို့ပြောင်းပြီးလို့ရတယ်အဲ့တော့ဘယ်လိုပြောင်းလဲဆိုတော့ကျွန်တော်သူ topic name တော့သိရမှာပေါ့နော်ခုနကဆိုပါစို့ခုနက topic name ဆို robot 0 no original topic ပေါ့နော်သူ public လို့ original original နော် topic name ကိုကျွန်တော် topic အသစ်နာမည်ပြောင်းမယ်အဲ့တော့ cmd ပဲဆိုဒါ original topic ဆိုတဲ့နေရာ command cmd velocity ဆိုတဲ့ topic name ကိုပြောင်းသွားပါလိမ့်မယ်ဒါ run time မှာပြောင်းတာဒါပေမဲ့ run time မှာပြောင်းတာဒီမလုပ်ကြပါဘူးဒါကတော့ဒီမှာ launch file မှာပဲပြောင်းလိုက်တာဒီလိုနည်းနဲ့ခဏကျွန်တော်တို့ရဲ့ program တွေကိုအသုံးပြုလို့ရမယ်အခုဒါဆိုရင်ကျွန်တော် run လိုက်မယ်အဲ့တော့ ROS launch ROS launch package ကကျွန်တော်တို့ package က mobot URDF ထဲက open loop ဆိုတဲ့ကောင်เนาะMOBOT mobot URDF ထဲက open loop ဆိုတဲ့ကောင်เนาะအဲ့ကောင် run လိုက်လို့ရှိရင်ဒါဆိုရင် robot ကသူ့ဟာသူကျွန်တော်တို့ရဲ့ command ပေးထားတဲ့အတိုင်းကျွန်တော်တို့အဲ့ဒီ command မှာတော့ဗျာတောင်းပန်ပုံပေးထားတာပါအဲ့ဒီအတိုင်းလေးသူသွားနေမှာဖြစ်ပါတယ်เนาะ
အဲ့ဒါကိုကျွန်တော်တို့ခုနက Acuity block မှာကြည့်မယ်ဆိုရင် Acuity block ကဘယ်ရောက်လဲ Acuity block မှာကြည့်မယ်ကျွန်တော်နောက်ထပ် command ကိုထပ်ပြီးတော့ပေးလိုက်ပါဦးမယ်โอเคကျွန်တော်တို့အခန်းလေးထဲမှာ robot ကားလေးကိုထားပြီးတော့ simulation လုပ်တဲ့ဟာကိုလေ့လာကြည့်ရအောင် ROS launch Gazebo ROS တဲက empty wall.launch ပေါ့ empty wall ပြီးလို့ရှိရင်ကျွန်တော်တို့က insert တဲက kitchen တစ်ခုကိုကျွန်တော်တို့ထည့်ကြရအောင် kitchen ဆိုတော့ key kitchen ဟုတ်ပြီโอเคရပြီအဲ့ဟောကြတော့ဒီ kitchen ဆိုတော့ကျွန်တော်တို့ဒီဟုတ်ပြီအဲ့ဒါဆိုရင်ခုနကကျွန်တော်တို့ရဲ့ robot ကို launch လုပ်မယ် ROS launch mobile URDF ထဲက mobile.launch ကိုထည့်လိုက်โอเคဒါဆိုရင်ကားလေးကထဲဝင်သွားပြီဒီမှာ sensor တွေရှိရင်ကျွန်တော်တို့ simulation စလုပ်လို့ရပါပြီ